မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေနေဓမ္မတေးလက်ဆောင်ကဏ္ဍကိုကျွန်တော်ကျွန်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ကျော်လာ28ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့ပသိမ်မြို့မှာနိုင်တဲ့ဆိုရင်စစ်တွေမြို့မှာထွေးနန္ဒာကြီးရန်ကုန်မြို့မှာနီနီဝင်းဆိုရင်ရန်ကုန်မြို့မှာပဲခင်ဆန်းဝေရေဦးမြို့မှာနင်းယူလိုင်ကန့်ဘလူးမြို့မှာနီနီစော်တီဘောမှာအလက်ဇန္ဒားစိုက်အောင်လင်းကတာမနေသွဲလက်ရှိမြို့နယ်ပိန်နေကုန်းရွာမှာမောင်ကျလဲမှုစောမြို့နယ်မှာကျူကျူတင်းခေါ်ငယ်မေရီလာမှာနော်ပေါ်လင်ရွာတော်မှာစိုးမိုးဦးခေါ်ဒေါမနစ်ဖုံးညိုတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့ဂျွန်လ28ရက်နေ့မှာမွေးနေ့ကြရောက်တဲ့ဂျိတ်စောအောင်ချစ်ပိုင်ရဲ့21နှစ်ပြည့်မွေးနေ့မှာစာပြီးကိုစိတ်နှပြကျမ်းမာခြင်းကိုယ်ဤချမ်းသာခြင်းနှင့်ပြည့်စုံပြီးနိုင်ငံအတွက်သာသနာအတွက်မိသားစုအတွက်အကူရသောတာကောင်းရဏာလေးဖြစ်ပါစေလို့တငယ်ချင်းဖြစ်သူတဦးကနေတောင်းဆိုလို့ပေးထားပါတယ်။ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဒီကနေ့ဂျွန်လ28ရက်နေ့မှာမွေးနေ့ကြရောက်တဲ့ဂျွန်ရိုးစ်အေးမီမီထက်ရဲ့မွေးနေ့အတွက်ဖျားသခင်အားကျေးဇူးတင်ရင်ဆက်လက်၍လိုအပ်သောကျေးဇူးဖျားဖျားသခင်ထံမှခံစားရစေရန်အတွက်အမေရိကမှမမကြီးဟဲလင်ဆောမာလာကနေတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ဂျွန်လာ28ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနာဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့ဟာဖခင်သခင်ရဲ့ကောင်းကြီးတော်များစတဲ့တဘူတိုး၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာပိုင်းစီတွင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန့်ရှင်အောင်ရင်တည်ဆိုထားတဲ့ကြပြမဆန်သောနေ့ရက်များဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်အပျော်ရွှင်ဆုံးနေ့တွေဆိုတာရဲ့အစင်ထောင်ရရှိမနေနိုင်ပါတယ်ကြုံကြော်တဲ့နေ့များရှိလို့တော့ဘဝတဲ့တွေ့ကြုံနေမှာပဲကြပြမဆန်သောနေ့တွေကြုံလာမယ်ရင်ဆိုင်ဖို့တင်ပြန်ပါလိကွယ်ရှုံနိုင်လို့သဘောထားနဲ့ကွယ်ပြာလို့တိုင်းသဘောထားခဲ့ရင်မင်းစိတ်ချမ်းမြေမှာအမှန်ပဲကွယ်လောကကြီးချောင်းတွေရင်ကောင်းလို့မြင်နိုင်တယ်ခရစ်တော်ရဲ့
20အခန်းငယ်39မှ42တိုင်းတခင်ယေရှုကမိန့်တော်မူသည်မှာအဖတို့မို့မိကိုငါထက်ပို၍ချစ်တော်သူသည်ငါနှင့်မထိုက်တန်သားတို့မို့သမီးကိုငါထက်ပို၍ချစ်တော်သူသည်ငါနှင့်မထိုက်တန်မိမိ၏လောကတိုင်ကိုမထမ်းဘဲငါနောက်လိုက်လိုတော်သူသည်ငါနှင့်မထိုက်တန်မိမိ၏အသက်ကိုရှာဖွေတွေ့ရှိတော်သူသည်အသက်ကိုဆုံးရှုံးလိမ့်မည်ငါအတွက်ကြောင့်မိမိအသက်ကိုဆုံးရှုံးတော်သူသည်ထိုအသက်ကိုရလိမ့်မည်။သင်တို့ကိုလက်ခံတော်သူသည်ငါကိုလက်ခံ၏။ငါကိုလက်ခံတော်သူသည်လည်းသင်တို့ကိုဆေးလွတ်တော်မူသောဟောသူကိုလက်ခံ၏။လူတို့သည်ပရောဖက်တပါဖြစ်ခြင်းကြောင့်ထိုပရောဖက်ကိုလက်ခံတော်သူသည်ပရောဖက်၏ဆုလက်ကိုရလိမ့်မည်။ထို့အတူလူတို့သည်ဖြောင့်မတ်တော်သူဖြစ်ခြင်းကြောင့်ထိုဖြောင့်မတ်တော်သူကိုလက်ခံတော်သူသည်ဖြောင့်မတ်သူ၏ဆုလက်ကိုရလိမ့်မည်။သူတို့အားငါအမှန်ဆိုသည်ကဤအငယ်ဆုံးသောသူတို့တွင်တယောက်အားငါ၏တပည့်ဖြစ်ခြင်းကြောင့်ရေးတစ်ခွက်မြှပင်ပေးတော်သူသည်ထိုသူ၏ဆုလက်ကိုဆုံးရှုံးလိမ့်မည်မဟုတ်ဟုသူအားမိန်တော်မူ၏ဤသည်ကယေရှုခရစ်တို့ကမြတ်သောဧဝံဂေလိတရားတော်ဖြစ်သည်ရှင်လာစွာသောဓမ္မမိတ်ဆွေအပေါင်းတို့ဒီကနေ့ဇွန်လ28ရက်နေ့73ချိန်မြောက်တာမန်တနင်္ဂနွေနေ့ကိုကျွန်ုပ်တို့ရောက်ရှိနေကြပြီဖြစ်ပါတယ်။ဒီကနေ့ကြားရတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကျမ်းစာတွေကဘုရားသခင်ရဲ့တည်ရှိခြင်းကိုတပါးသူတွေစီမှာမြင်တတ်ဖို့အတိမတ်ပြုတတ်ဖို့ရန်အတွက်ဖိတ်ခေါ်လိုနေပါတယ်။အထူးသဖြင့်မိမိရဲ့အကူအညီကိုလိုအပ်နေသူတွေအားနည်းဒုက္ခရောက်နေကြသူတွေကြားမှာဘုရားသခင်ကိုရှာဖွေတက်ကြဖို့ဖြစ်ပါတယ်ပထမကျမ်းစာမှာပရောဖက်အီလိရှာကိုရှုနေမျိုးကအမျိုးသမီးတဦးနဲ့သူ့ရဲ့ခင်မုန်းတို့ကနေပြီးသူတို့အိမ်မှာဝင်ရောက်နားခိုစားတော့ဖို့ပင့်ခေါ်ကြိုဆိုခဲ့ကြပါတယ်ဒီလိမယားနှစ်ယောက်မှာသားသမီးမရှိကြဘူးကြက်ကြက်ရော့ရော့နဲ့အဝတ်ပြုခဲ့တဲ့အတွက်ပရောဖက်အီလိရှာကသားယတနာလေးတဦးကိုရလိမ့်မယ်လို့ပြတိပေးပြီးကောင်းချီးပေးခဲ့တဲ့အကြောင်းကိုကြားရပါတယ်အီလိရှာဟာဖျားရဲ့လူဆိုတာကိုသူတို့သိတယ်သူတို့ရဲ့အလိုက်တည်တတ်မှု
အဲဝတ်ခြေပွန်မှုကျင်နာရရောမှုတွေအတွက်ကောင်းချီးပြန်လည်ခံစားခဲ့ရပါတယ်။ရရောစွာပေးကမ်းစွန့်လူတတ်တဲ့သူကိုဖျားရှင်ဘက်ကလည်းရရောစွာကောင်းချီးတွေပြန်လည်ပေးပါတယ်။ရရောစွာနဲ့သူတစ်ပါးကိုကြိုဆိုလက်ခံပြီးကူညီပေးလိုက်တာဟာကိုယ့်ဘက်ကဆုံးရှုံးမှုမဟုတ်ပဲကို့အတွက်ဖျားရှင်ပေးတဲ့ကျေးဇူးတော်ဖြစ်လာပါတယ်။ဒုတိယကျမ်းစာမှာရှင်ဘောလူကခရစ်တော်သခင်အားဖြင့်ကျွန်ုပ်တို့တွေဟာအသက်အစ်ကိုရရှိကြတယ်။ခရစ်တော်ရဲ့ကြွာလာခြင်းကသူ့အတွက်မဟုတ်ဘူးကျွန်ုပ်တို့အတွက်ဖြစ်တယ်ဆိုတာကိုမိမောင်ထုတ်ပြထားပါတယ်။ခရစ်တော်ဖျားကိုလက်ခံခြင်းအားဖြင့်ကျွန်ုပ်တို့တွေဟာဘဝအသက်ကိုစတင်ခွင့်ရကြတယ်။ခရစ်တော်ကိုကျွန်ုပ်တို့ဘဝထဲမှာကြိုဆိုခြင်းအားဖြင့်ဖျားပေးတဲ့အသက်တာကိုဝေမျှရှင်သန်ခွင့်တွေလည်းရှိလာပါတယ်။ခရစ်တော်ဖျားကိုကျွန်တော်တို့ဘဝထဲမှာလက်ခံကြိုဆိုတတ်ခြင်းကအင်မတန်အရေးကြီးပါတယ်။ဒီခရစ်တော်ဖျားကတပါးသူတွေရဲ့အသက်တာမှာလည်းရှိနေပြန်တယ်။သူတပါးရဲ့ဘဝတွေထဲမှာလည်းခရစ်တော်ကိုကျွန်တော်တို့မြင်တွေ့ပြီးခရစ်တော်ကိုကြိုဆိုလက်ခံသလိုသူတပါးကိုလည်းကြိုဆိုလက်ခံကြဖို့ကျေးဇူးတော်တွေကိုဝေမျှရှင်သန်ကြဖို့ဒီနေ့ဖိတ်ခေါ်နေခြင်းဖြစ်ပါတယ်။ဧဝံဂေလိကျမ်းစာထဲမှာခရစ်တော်ဖျားရှင်ကကျွန်တို့ကိုအချက်နှစ်ချက်နဲ့တရားပေးထားပါတယ်။ပထမအချက်ကမိမိကိုယ်ကိုညှင်းပယ်ပြီးကိုယ်လဝါကတိုင်ကိုထမ်းကခရစ်တော်ရဲ့နောက်ကိုလိုက်လျှောက်ကြဖို့ဖြစ်ပါတယ်။ဒုတိယအချက်ကမိမိကိုယ်ကိုညှင်းပယ်ပြီးကိုယ့်အပြင်တခြားသူတွေကိုပါလက်ခံကြိုဆိုကြဖို့သူတို့ရဲ့အထက်မှာဖျားရှင်ရဲ့တည်ရှိခြင်းကိုမြင်တွေ့ကြဖို့မိန့်မှာထားပါတယ်။ချစ်လာစွာသောဓမ္မမိတ်ဆွေတို့ခရိယံဘဝအတ္တဓာဆိုတာကားတိုင်းထမ်းပြီးဖျားရှင်လမ်းပြခဲ့တဲ့လမ်းစဉ်အတိုင်းလိုက်လျှောက်ကြရတာဖြစ်ပါတယ်။ကားတိုင်းလမ်းမှာငားဆိုတာမရှိဘူး။ငားအစွဲတွေကိုတက်ပြရတယ်။တနည်းပြောရရင်မိမိကိုယ်ကိုညှင်းပယ်ခြင်းလမ်းစဉ်ပါပဲ။ကိုယ့်ကိုယ်ကိုပဲရှေ့တန်းတင်တဲ့သူကသူတစ်ပါးကိုမြင်တွေ့ဖို့ခဲယဉ်တတ်ပါတယ်။ကိုယ့်ရဲ့အတ္တမာနတကူကောင်းစိတ်တွေကိုခွာချပြီးသူတစ်ပါးဟာငါထက်ပိုအရေးပါတယ်ဆိုတာကိုမြင်တွေ့တဲ့သူဟာအမှန်တကယ်ပဲမေတ္တာပြေဝတဲ့သူရရောကျင်နာတဲ့သူဖြစ်ပါတယ်ဒီလိုလူဟာဘဝကိုတဖို့တဲ့အတွက်မရှင်သန်ပဲသူများနဲ့အတူပြေဝစွာရှင်သန်နိုင်တဲ့သူဖြစ်ပါတယ်ဒီတော့ကြောင့်ခရစ်တော်ဘုရားကသင်တို့ကိုကြိုဆိုလက်ခံတဲ့သူကငါ့ကိုလက်ခံတဲ့သူဖြစ်တယ်ပရောဖက်ကိုလက်ခံကြိုဆိုရင်ပရောဖက်ရဲ့ကောင်းချီးမင်္ဂလာကိုရမယ်မြင့်မြတ်တဲ့ဘုရားရဲ့လူကိုကြိုဆိုရင်ဘုရားပေးတဲ့လက်ဆောင်ကိုခံစားရလိမ့်မယ်လို့မိမာထားခဲ့ပါတယ်အသိငယ်ဆုံးသောသူတယောက်ကိုရေအေးလေးတစ်ခွက်လောက်ပေးတိုက်ရင်တောင်အဲ့ဒီရေတစ်ခွက်တိုက်ရခြင်းရဲ့စုကျေစုကိုမရဘဲမနေရဘူးလို့မိမာထားခဲ့ပါတယ်သူတစ်ပါးရဲ့ဘဝထဲမှာခရစ်တော်ကိုမြင်ပြီးရရောစွာနဲ့ကြိုဆိုပေးကမ်းခြင်းအပြင်မိမိရဲ့မိသားစုကိုလည်းဘုရားသခင်ကစုကျေစုတွေပေးပါလိမ့်မယ်ယန်နာဖရန်စစ်အစီစီရဲ့စုတောင်းမြတ်တာထဲမှာတွေ့ရတယ်လို့ပဲပေးကမ်းခြင်းအပြင်ကျွန်တို့တို့တွေဟာပြန်လည်ပေးကမ်းခံရပါတယ်မိမိရဲ့ရရောတဲ့တရားစိတ်အတိုင်းအစတရားမကပြန်လည်ခံစားရရှိကြပါတယ်ချစ်လာစွာသောဓမ္မမိတ်ဆွေအပေါင်းတို့မိမိကိုယ်ကိုညှင်းပယ်ပြီးခရစ်တော်ကိုကြိုဆိုကာတခြားသူတွေအထူးသဖြင့်ဆင်းရဲဒုက္ခရောက်ပြီးအသိငယ်ဆုံးသောသူတွေရဲ့ဘဝထဲမှာဖျားရှင်ကိုမြင်တွေ့ပြီးလက်ခံကြိုဆိုနိုင်ကြပါစေရရောသောတရားစိတ်တွေနဲ့ပေကံမျှဝေနိုင်တဲ့သူတွေဖြစ်ကြဖို့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်။အားလုံးကိုဖျားရှင်ကောင်းချီးမင်္ဂလာပေးပါစေ
ယောဂပိုးကူးဆက်ခြင်းမှာပျောက်ကင်းရန်ဆုတောင်းမြတ်တာ။ဩယေရှုခရစ်တော်သခင်ကိုရောသည်မြို့ရွာများသို့သွားလာ၍အနာယောဂအလုံးကိုကုသပေးတော်မူခဲ့ပေသည်။နာမကျန်းသူတို့မှလည်းကိုရောရှင်၏အမိန့်တော်ကြောင့်ပြန်လည်ကျန်းမာလာခဲ့ကြပေသည်။ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင်ကိုယ်တော်ရှင်ဤကုသခြင်းမဟာမြစ်တာတော်ကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွာလာတော်မူပါဤယောဂဘုကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ၎င်းတို့သည်ကောင်းမွန်သောဇန်မာ၏ဆောင်းရှောက်မှုကိုခံစားရလျက်ခွန်အားနှင့်ဇန်မာခြင်းတို့ကိုပြန်လည်ရရှိကြပါစေနိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိနီနာချင်းတဦးကိုတဦးဖီးမကူညီရ၌၎င်းအဟံဓာဖြစ်စေသည့်ကြောင်းရွံ့စိတ်ကိုကျွန်တို့ထံမှဖယ်ရှားတော်မူပါအကန့်အသတ်မရှိကူးဆက်ပြန့်ပွားနေသောယောဂါကိုခန္ဓာရည်ရှိနေသည်ယောင်အထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့ထံမှဖယ်ရှားတော်မူပါအနာယောဂအလုံးကိုပျောက်ကင်းစေတော်မူသောဩယေရှုခရစ်တော်သခင်ဝီခွဲမရသောအချိန်နှင့်ဝမ်းနည်းရသောအချိန်အခါမျိုးတွင်ကျွန်ုပ်တို့နှပေး၌ရှိနေတော်မူပါဤယောဂပို့ကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါထိုသူတို့သည်ကိုရောရှင်နှင့်အတူထာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေတည်ဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုရောရှင်ကြည်ရှုစောင့်ရှောက်တော်မူပါပူဆွေးခြင်းနှင့်တောကဝေဒနာဖီစည်းခြင်းတွင်ထိုသူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါထိုသူတို့သည်ကိုရော၏ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေယောဂအကူးဆက်နေသူများအားကူညီကုသပေးနေကြသောဆရာဝန်များသူနာပြုများစီးတုဒေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲကန္ဓာဆုံးမှပါဝင်ကူညီနေသူများအားလုံးကိုလည်းကြည်ရှုစောင့်ရှောက်တော်မူပါထိုသူတို့သည်ကုရောရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေနိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်ရှုပြုတော်မူပါ၎င်းတို့သည်မိမိတို့အစီခံရမည်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွင်မေတ္တာစိတ်ကရုဏာစိတ်တို့ဖြင့်ချင့်ချိန်လှူဆောင်နိုင်သောအစွမ်းကိုပေးသနာတော်မူပါအနာဂတ်တွင်ထိုကဲ့သို့ယောဂကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်းပြင်ဆင်ထားရ၌၎င်းအကျိုးပြုမီရေရှည်နီးလန်းအတွင်ရင်းနှီးမြုပ်နှံမှုများပြုလုပ်ကြရန်ညံအလင်းကျေစုပေးတော်မူပါကဘာကြီးအနာကအတွင်အတူတကွလှုပ်ဆောင်ကြသောထိုကောင်းဆောင်များသည်လည်းကိုရောဤငြိမ်းချမ်းခြင်းကိုခံစားကြရပါစေ။ဩယေရှုခရစ်တော်သခင်ကျွန်တို့သည်အမိမြေ၌ဖြစ်စဉ်နိုင်ငံခြား၌ဖြစ်စဉ်ဤယောဂပိုးကုဆက်ခံရသူအများအပြားခြား၌နေရသည်ဖြစ်စဉ်အနေငယ်ခြား၌နေရသည်ဖြစ်စဉ်ဤယောဂအတွင်ကာကွယ်ပြင်ဆင်နေခြင်းကြံ့ကြံ့ခံရင်ဆိုင်နေခြင်းပူဆွေးငိုကြွေးရခြင်းများ၌ကျွန်တို့နှင့်အတူရှိတော်မူပါဩယေရှုခရစ်တော်သခင်တောကာမီတောက်လောင်နေခြင်း၌ကိုရော၏ငြိမ်းချမ်းခြင်းကိုကျွန်တို့ပေါ်သို့တက်ရောက်စေတော်မူပါကျွန်တို့အားလည်းဤယောဂမှကုသပျောက်ကင်းစေတော်မူပါအာမင Bye.
ရှင် Radio Veritas Asia အာရှသမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဘုရားရှင်၏ကောင်းကြီးမင်္ဂလာကျေးဇူးတော်များကြွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။